What? Manneric all-in-one deep cleansing foam and shaping cream ကမျက်နှာလဲသိရင် shaping မှာပြုလုပ်လို့ရတဲ့အတွက်အသုံးပြုရတာလွယ်ကူမြတ်ဆန်စေပါတယ်။ Tea tree aloe vera sandala စတဲ့သဘာဝပါဝင်ပစ္စည်း17မျိုးကနေထုတ်လုပ်ပေးထားတာကြောင့်ကျန်းမာလှပတဲ့အသားရည်လေးကိုရရှိစေပါပါ။ရေပြားဆက်ချင်းပြုခြင်းမရှိတာကြောင့်ဆယ်ကျော်သက်ကနေစပြီးတော့အသုံးပြုလို့ရပါတယ်။ Manneric all-in-one lotion လေးက toner, serum, cream တက်လိမ့်စရာမလိုပဲ all-in-one lotion လေးဖြစ်တာကြောင့်ဒီ product တစ်မျိုးထည်နဲ့ skin care effect တွေကိုရရှိစေမှာဖြစ်ပါတယ်။ Whitening effect ပါဝင်လို့အသားရည်ကိုဖြူဝင်းစေပြီးအရည်ကြောင်းတွေကိုပါတက်တာပြောက်ကင်းစေပါတယ်။အစီပြန်တာကိုထိန်းချုပ်ပေးပြီးရေဓာတ်အပြည့်ဖြည့်ပေးပါတယ်။ဒါကြောင့်ဖေဖေကိုဦးလေးတွေအတွက်လက်ဆောင်ပေးဖို့ကိုဒီ Manneric foam and lotion set လေးကိုလည်းက recommend ပေးချင်ပါတယ်နော်။